ပကတနာမပါပဲလူအများကိုပျော်ရွှင်အောင်ဖန်တီးပေးလိုက်တဲ့ဖြူဖြူထွေးအလုံးမဲမင်္ဂလာပါမမစ်နောင်ကနေကြော်ဆူလိုက်ပါတယ်ဖြူဖြူထွေးကိုလမ်းမှာတွေ့ရင်ကံကောင်းပြီလို့သာမှတ်လိုက်တော့ဆိုတဲ့စကားတိုင်းပဲဖြူဖြူထွေးကိုတွေ့ရသူတိုင်းကပျော်ရွှင်ရတတ်ပါတယ်လမ်းမှာတွေ့သမျှလူတွေကိုအလိုလိုတတ်သူဖြစ်ပြီးအများရတစ်ခုခုကိုလှူဒန်းနေရမှသာကျဉ်တတ်တတ်သူပါဖြူဖြူထွေးရဲ့ဘဝကတော့အလိုတွေနဲ့စတ်နေပြီးလွန်ခဲ့တဲ့ရက်ပိုင်းကလည်းလူအများကိုပျော်ရွှင်သွားစေမဲ့အလှူလေးတစ်ခုကိုပြုလုပ်ခဲ့ပါတယ်။ဖြူဖြူထွေးကတကြံကာလနီးလာပြီးဖြစ်တာကြောင့်မုံလုံးရေပေါ်လှူဖို့ညကလေးကကိုတိုင်ပြင်ဆင်ခဲ့ပါတယ်။ဖြူဖြူထွေးကိုလောက်ကူမဲ့သူတွေကများပေမဲ့လည်းလောကဌာနဖြစ်ကုသိုလ်ဝင်ယူတာပါ။မုံလုံးရေပေါ်တွေကလည်းဘူးလေးတွေနဲ့သစ်ချထည့်ပြီးပြင်ဆင်ထားပါတယ်။မုံလုံးရေပေါ်တစ်ခုတည်းမဟုတ်ဘဲတာကူကြိုးတွေလည်းပါဝင်มาသေးတယ်။တာကူကြိုးတွေကိုလည်းအိုးကြီးတွေနဲ့မမောနိုင်မပန်းနိုင်ကြိုးပြီးတော့ကားနဲ့တင်ကလမ်းမှာတွေ့သမျှလူတွေကိုစတုတ္တိသာကျွေးမွေးခဲ့ပါတယ်။ဖြူဖြူထွေးကလူနေရမှကျဉ်တဲ့သူဖြစ်တာကြောင့်အချိန်ခါကိုလိုက်ပြီးတော့အလူမျိုးစုံကိုပြုတ်လောက်တတ်သူပါ။အခုတခါမှလည်းညကလေးကပြုတ်လောက်ထားတဲ့မုတ်တွေကိုဘူးလေးတွေနဲ့ထည့်ပြီးလမ်းမကြီးပေါ်မှာသွာလာနေတဲ့လူတွေအကုန်လုံးကိုအလူပြုတ်ခဲ့ပါတယ်။နေပူပူအောင်မှာသွာလာနေသူတွေအတွက်တော့ဖြူဖြူထွေးရဲ့အလူကအကျိုးရှိသွားစေပါတယ်။လမ်းမတွေ့သမျှလူများအလုံးမလွတ်ရအောင်ဖြူဖြူထွေးကကိုရိုင်းကိုကြောင့်မုတ်တွေထည့်ပေးနေတာပါ။ဆိုင်းတွေမန်းနှက်တွေနဲ့လှူမှအလူဖြစ်တာမဟုတ်ဘဲပကသနမပါပဲ။ရိုးရိုးရှင်းရှင်းပြုတ်လောက်တဲ့အလူကလည်းကြီးကျယ်တဲ့အလူဖြစ်ပါတယ်။ဖြူဖြူထွေးကလမ်းသွားလလာ900သားသမီးတွေကိုစားချည်ချင်းလို့လို့တယောက်မှမလွတ်ရအောင်ဖိတ်ခေါ်ပြီးကျွေးမွေးနေခဲ့ပါတယ်။ဖြူဖြူထွေးကိုယ်တိုင်အလူလုံနေတာကိုတွေ့တဲ့သူတွေကတော့ပျော်လုံးလို့စားရရမရရဖြူဖြူထွေးကိုလာကြည့်ကြပါတယ်။ဖြူဖြူထွေးနဲ့ဓာတ်ပုံတွေတွဲရိုက်ပြီးပျော်ရွှင်နေကြပါတယ်။အရင်နောက်မှာတော့တကြံမုတ်ဖိုးဖြစ်အလူကိုကိုညီခဲ့တဲ့သူတွေကိုလည်းမုတ်ဖိုးတွေပေးခဲ့ပါသေးတယ်။ဖြူဖြူထွေးလို့ပြောလိုက်တာနဲ့အလူတွေများစွာပြုတ်တက်တဲ့မင်းကလေးတောက်ဖြစ်လူအများရဲ့စိတ်ထဲမှာမှတ်မိနေကြပါပဲ။စိတ်ရှိတိုင်းလှူနိုင်ဖို့အတွက်ဖြူဖြူထွေးကတနွေလုံးစာတနိုင်ငံလုံးအနှံ့တွားရောက်ဖျော်ဖြေခဲ့ပါတယ်။ကုန်းတတန်ရေတတန်တွားခဲ့ရသလိုဝေးလံတဲ့နေရာတွေအထိလည်းဖြူဖြူထွေးရောက်ခဲ့ပါတယ်။အလူပွဲတွေမှာဖြူဖြူထွေးလာရောက်ဖြောဖြေမှဂုံရှိသလိုခန်းစားရတာကြောင့်ငွေကြေးဖလောက်များများဖြူဖြူထွေးကိုဖိတ်ကြပါတယ်။ဖြူဖြူထွေးကလည်းအလူရှင်တွေလည်းပြောအလူပရိသတ်တွေလည်းစိတ်ချမ်းသာအောင်ကပြနိုင်သူပါ။ပင်ပင်မမန်းနဲ့ဖြူဖြူဆင်းဆင်းရှောက်ဖွေထားတဲ့ငွေတွေကိုတော့ဖြူဖြူထွေးက900သားသမီးတွေအတွက်ပြန်လည်အလူပြုတာဖြစ်ပါတယ်။နမဲကြီးအောင်လို့အလူကိုပေါပင်လုံးပြနေတာမဟုတ်ဘဲအလူတွေနဲ့သာဘဝအတွက်ကုသိုလ်တွေကိုစုဆောင်နေတာဖြစ်ပါတယ်။အလူရဲကိုပေါပင်လုပ်ပြီးလူများတိအောင်လုံနေတယ်လို့ဝေဖန်နေတဲ့သူတွေအံ့ဩသွားစေလောက်အောင်ဖြူဖြူထွေးကလုံပြနိုင်ခဲ့တာပါရောသားတဲ့ကုံစားလို့မကုံဆိုတဲ့သူ့ရဲ့ဆောင်ပေါ်တိုင်းစေတနာကလည်းစင်မှန်တာကြောင့်သူ့စီမှာရော့သွားတယ်ဆိုတာမရှိပဲဒီထက်မကပေါ်ပြီးပြစ်လာခဲ့ပါတယ်ဖြူဖြူထွေးကသူ့ရဲ့အလှအတွက်အပေးရဲ့ပရိသတ်တွေကိုလည်းသူနဲ့ထပ်တူအများရကြဖို့အတွက်ကုသိုလ်ပေးဝေထားပါတယ်ဖြူဖြူထွေးရဲ့မြင့်မြတ်တဲ့စိတ်ထားလေးကိုတော့လူများကတာရုခေါ်နေကြပါတယ်အလူတွေမကြာခဏလောက်တက်တဲ့ဖြူဖြူထွေးကိုသဘောကျရလားဆိုတာခွန်မမပြပြခဲ့ပါအောင်နော်။တချို့ပဲကဲကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။